မင်္ဂလာညချမ်းပါရှင်လေပန်းရုတ်တန်ရဲ့နိုဝင်ဘာလ26ရက်နေ့ညပိုင်းတင်ဒါရိုက်ထုတ်လွှင့်အစီအစဉ်ကိုစတင်ပါတော့မယ်ဒီကနေ့မှာတင်ဆက်ပေးသွားမယ်ပြည်ရင်းသတင်းနဲ့နိုင်ငံတကာသတင်းတွေကတော့ပြည်တော်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်တော်စုဝန်ကြီးအဖြစ်သမ္မတရုံးထူးဝန်ကြီးဦးမင်းသူကိုခန့်အပ်မယ်လို့ပြည်တော်စုလွှတ်တော်သို့တင်ပြရဲဆွဲတဲ့အကြမ်းဖက်ခံရတဲ့အမျိုးသမီးများအားဥပဒေနဲ့အညီကာကွယ်ဆောင်ရှောက်မှုများပေးနိုင်ရန်အတွက်အမျိုးသမီးများအပေါ်အကြမ်းဖက်မှုတားဆီးကာကွယ်ဥပဒေအားရေးဆွဲနေရဲဆွဲတဲ့ဘောကလေးမျိုးမှာတာမန်ပြည်သူများအားဝိုင်းရင်စေဝါရောင်းချနေရလို့ဆိုကရှာဖွေခံရမှုများနဲ့ပတ်သက်ပြီးနိုင်ငံမှုများရှိသည်ဆိုကရှာဖွေခံရသူများမှနိုင်ငံတော်တမနာထံစာပို့တိုင်ကြရဲဆွဲတဲ့ရွှေစိုင်းရင်ကမ္ပဏီမှာဓာတ်ဖြန့်ဖြူးနေတဲ့တောင်ဝမျိုးမှာနေအချို့လူမရှိခြင်းတကားများပိတ်ထားခြင်းကြောင့်မီတာယူနစ်ခမန်းကောက်ယူရသဖြင့်လွဲမှားခြင်းများဖြစ်မှုဆိုတဲ့တဲ့ခရိုင်းမီးယားကျွန်းဆွေအနီးမှာယူကရိန်းရေတပ်သင်္ဘောများကိုရုရှားကပစ်ခတ်ဖမ်းဆီးခဲ့တယ်ဆိုတဲ့မက္ကဆီကို20ရောက်ရွှေပြောင်းနေထိုင်သူများအတင်းဖြတ်ကျော်ဝင်ရောက်လာမှုကြောင့်အမေရိကန်20ဂိတ်တစ်ခုကိုယာယီပိတ်ခဲ့ရတယ်ဆိုတဲ့။မလေးရှားနိုင်ငံရှိဟေနူဖျားကျောင်းတစ်ခုအနေစူပူအကြမ်းဖက်မှုများဖြစ်ပွားခဲ့ပြီးမော်တော်ယာဉ်18စီးခန့်မီးလောင်ပျက်စီးခဲ့တယ်ဆိုတဲ့။ရသဒပတ်နှစ်ပတ်ကျော်ကြာပြီးတဲ့နောက်ကယ်လီဖိုးနီးယားတော်မီကိုအပြည့်အဝထိန်းချုပ်နိုင်ခဲ့ပြီးတော်မီကြောင့်သေဆုံးသူ85ဦးရှိခဲ့တယ်ဆိုတဲ့။နယူးဇီလန်နိုင်ငံမှာဝေလငါအစုလိုက်အပြုံလိုက်တောင်းတမှုဖြစ်ပွားပြီးတဲ့နောက်ဝေလငါ145ကောင်သေဆုံးခဲ့ရဆွေတဲ့ဂျူဗက်ဒတ်သမိုင်းတခြားပွဲအနေဆုံးဖြစ်တွင်ကို19ပြည့်မြောက်သူအဖြစ်စီယော်နာဒိုစံချိန်တင်နေဆွေတဲ့အစားရှိတဲ့ပြည်ရင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ဦးဆောင်ပြည်ရင်းသတင်းတပုံးအနေနဲ့ပြည်တော်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်တော်စုဝန်ကြီးအဖြစ်သမ္မတရုံးထူးဝန်ကြီးဦးမင်းသူကိုခန့်အပ်မယ်လို့ပြည်တော်စုလွှတ်တော်သို့တင်ပြရဆွေတဲ့ကိုတင်ဆက်ပေးကြပါရစေ။ပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်နိုင်ငံတော်သမ္မတရုံးဝန်ကြီးဌာနဒုတိယဝန်ကြီးဦးမင်းသူကိုခန့်အပ်တာဝန်ပေးသွားမယ်လို့နိုင်ငံတော်သမ္မတကပြည်ထောင်စုလွှတ်တော်သို့တာဝန်လာပေးပို့ထားပါတယ်ပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတောင်ထွန်းကိုရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစည်းဝါးဆက်သွယ်ရေးဝန်ကြီးဌာနဝန်ကြီးအဖြစ်ပြောင်းလဲတာဝန်ပေးအပ်တဲ့အတွက်ဝန်ကြီးနေရာလည်လပ်နေရဖြစ်ပါတယ်။အဲဒါကြောင့်သမ္မတရုံးဒုတိယဝန်ကြီးဦးမင်းသူကိုပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးနေရာအတွက်ခန့်အပ်မယ်လို့နိုင်ငံတော်သမ္မတကအဆိုပြုတင်ပြတာဖြစ်ပါတယ်။ဦးမင်းသူခေါ်ဦးမြင့်စောဟာသိပ်ပံဘွဲ့စစ်တပ်ကတော့မဟာဝိဇ္ဇာဘွဲ့ကာကွယ်ပညာရရှိထားသူဖြစ်ပြီးအသက်62နှစ်အရွယ်ရှိကတောင်ကြီးမြို့ဇာတိဖြစ်ပါတယ်။ဇနီးဖြစ်သူမှာဒေါ်လွင်မီသိန်းဖြစ်ပြီးတရားရုံးချုပ်ရှိနေဖြစ်ကသမီးဖြစ်သူမတ်ဟေမာမင်းသူနဲ့မတ်ဝေမာမင်းသူတို့ဟာကိုပိုင်လုပ်ငန်းလုပ်ကင်ကြတယ်လို့ပြည်အောင်စုလွတ်တော်ရဲ့ထုတ်ပြန်မှုအရသိရပါတယ်။ဦးမင်းသူကိုပြည်အောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်အောင်စုဝန်ကြီးအဖြစ်ခန့်အပ်တာဝန်ပေးမဲ့ကိစ္စကိုလာမယ့်နိုဝင်ဘာ29ရက်နေ့မှာကျင်းပမဲ့ပြည်အောင်စုလွတ်တော်မှဆွေးနွေးဆုံးဖြတ်မယ်လို့လွတ်တော်နိုင်ကကကြေညာထားပါတယ်။နောက်ထပ်ပြည်တွင်းသတင်းတပုံးအနေနဲ့အကြမ်းဖက်ခံရတဲ့အမျိုးသမီးများအားဥပဒေနဲ့အညီကာကွယ်ဆောင်ရှောက်မှုများပေးနိုင်ရန်အတွက်အမျိုးသမီးများအပေါ်အကြမ်းဖက်မှုတားဆီးကာကွယ်ဥပဒေအားရေးဆွဲနေရဆွေးတင်ကိုတင်ဆက်ပေးပါမယ်။အကြမ်းဖက်ခံရတဲ့အမျိုးသမီးများနဲ့အမျိုးသမီးငယ်ရွယ်သူများရဲ့လိုအပ်ချက်များအားတုံ့ပြန်ဖြည့်ဆည်းပေးရန်ဥပဒေနဲ့အညီကာကွယ်ဆောင်ရှောက်မှုများပေးနိုင်ဖို့အတွက်အမျိုးသမီးများအပေါ်အကြမ်းဖက်မှုတားဆီးကာကွယ်ဥပဒေအားရေးဆွဲနေကြောင်းလူမှုဝန်ထမ်းကေဇေးင်းနဲ့ပြည်နယ်နေရာချထိုင်ဝန်ကြီးဌာနဒုတိယဝန်ကြီးဦးစိုးအောင်ကပြောကြားပါတယ်။ဒီကနေ့နိုဝင်ဘာလ26ရက်နေ့ကနေပြည်တော်မှာရှိတဲ့ဟိုတယ်မတ်စ်မှာပြုလုပ်တဲ့2018ခုနှစ်နိုဝင်ဘာလ25ရက်နေ့ကနေဒီဇင်ဘာလ10ရက်နေ့အတွင်းဆောင်ရွက်မဲ့အမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေး16ရက်တာလှုပ်ရှားမှုအထိမ်းအမှတ်အခမ်းအနားမှာလူမှုဝန်ထမ်းကေဇိင်းနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးစိုးအောင်ကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။အမျိုးသမီးများပြုလုပ်တဲ့ရေးဆိုင်ရာအမျိုးသားစစ်မဟာဗျူဟာစီမံကိန်း2013-2022ကိုအဓိကဦးစားပေးလုပ်ငန်းနဲ့ပဲ12ရက်နေ့ရေးဆွဲထားရှိရမှာအမျိုးသမီးများအပေါ်အကြမ်းဖက်မှုနဲ့ဆက်လင်းတဲ့လုပ်ငန်းတွေပဲတရက်ပါဝင်ပြီးဒီလုပ်ငန်းတွေပဲမှာအမျိုးသမီးများနဲ့အမျိုးသမီးငယ်ရွယ်သူများအပေါ်နှီးမျိုးစုံနဲ့အကြမ်းဖက်မှုပပျောက်ရေးကိုရှေ့ရှိသောဥပဒေများလုံထုံးလုပ်နည်းများနဲ့စနစ်များကိုတိုးမြှင့်အားပေးဆောင်ရွက်သွားရန်ဆိုတဲ့ရည်ရွယ်ချက်ပါရှိပါတယ်။ဒီရည်ရွယ်ချက်နဲ့ညီအကြမ်းဖက်ခံသောအမျိုးသမီးများနဲ့အမျိုးသမီးငယ်ရွယ်များရဲ့လိုအပ်ချက်များကိုတုံ့ပြန်ဖြေရှင်းပေးဖို့ဥပဒေနဲ့ဒီကာကွယ်ဆောင်ရှောက်မှုများပေးနိုင်ရတဲ့အမျိုးသမီးများပေါ်အကြမ်းဖက်မှုတားဆီးကာကွယ်ရေးဥပဒေကိုရေးဆွဲဆောင်ရွက်လည်းရှိပါတယ်။
မျိုးသမီးတွေဖွံ့ဖြိုးတိုးတက်ရေးဆိုင်ရာလုပ်ငန်းရန်တရားဖြစ်တဲ့မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးကော်မတီကိုနိုင်ငံတော်အစိုးရရဲ့မူဝါဒတွေနဲ့အညီဆက်ဆက်ဝင်ကြီးဌာနတွေနဲ့အမျိုးသမီးတက်ကြွဆောင်ရွက်နေတဲ့အရက်ဖက်လူမှုရေးအဖွဲ့အစည်းခုနှစ်ဖွဲ့နဲ့အသစ်ပြန်လည်ဖွဲ့စည်းထားပြီးအဆိုပါအမျိုးသမီးအဖွဲ့အစည်းတွေဟာအကြမ်းဖက်မှုပပျောက်ရေးအတွက်ကြိုးပမ်းဆောင်ရွက်နေကြောင်းမြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးကော်မတီရဲ့ဦးဆောင်မှုနဲ့မဟာဗျူဟာစီမံကိန်းရဲ့တန်းရှိတဲ့ကာလအတွင်းလုပ်ငန်းတွေထိရောက်စွာအကောင့်ထည့်ဖို့ဆောင်ရွက်နိုင်မှုအတွက်အမျိုးသမီးတွေနဲ့အမျိုးသမီးငယ်ရွယ်တွေအပေါ်ဤမျိုးစုံနဲ့အကြမ်းဖက်မှုပပျောက်ရေးဆိုင်ရာနည်းပညာလုပ်ငန်းအဖွဲ့ကိုမိဖက်အဖွဲ့အစည်းတွေနဲ့ဖွဲ့စည်းထားပြီးတိုင်းဒေသကြီးပြည်နယ်ခရိုင်အမျိုးသမီးကော်မတီတွေနဲ့ပူးပေါင်းကအမျိုးသမီးတွေနဲ့အမျိုးသမီးငယ်ရွယ်တွေအပေါ်ဤမျိုးစုံနဲ့အကြမ်းဖက်မှုပပျောက်ရေးလုပ်ငန်းတွေကိုဆောင်ရွက်နေကြောင်းဒုဝန်ကြီးကပြောကြားပါတယ်ကျွန်တော်တို့လူမှုဝန်ထမ်းဦးစီးဌာနအနေနဲ့စီတော်အကြံပြုသုံးသပ်ချက်အရအကြံပေးခံရတဲ့လူသမီးများနဲ့လူသမီးငယ်ရွယ်များအတွက်နားကိုရနေရာများနဲ့ဝန်ဆောင်မှုများပံ့ပိုးဆောင်ရွက်ပေးနိုင်မှုတွေကိုလည်း One Stop Women Support Center OSWSC ကိုရန်ကုန်မန္တလေးမော်လမြိုင်နဲ့လာရှိမှုတွေမှာလည်းကျွန်တော်တို့ဖွင့်လှစ်ပြီးလုပ်ငန်းများဆောင်ရွက်လည်းရှိပါတယ်လူမှုဝန်ထမ်းဦးစီးဌာနမှာ2016ခုနှစ်နိုဝင်ဘာလကတက်ဆင်ထားတဲ့ hotline ကနေတဆင့်တိုင်ကြားလာတဲ့အမှုကိစ္စတွေတိုင်းဒေသကြီးပြည်နယ်အသီးသီးနဲ့မြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်တို့ကအကြောင်းကြားလာတဲ့အမှုကိစ္စတွေကိုဖြေရှင်းဆောင်ရွက်ပေးလျက်ရှိရမှာ2016ခုနှစ်နိုဝင်ဘာလကနေ2018ခုနှစ်အောက်တိုဘာလကုန်အထိနေမျိုးစုံနဲ့အကြမ်းဖက်ခံရတဲ့အမျိုးသမီးတွေနဲ့ကလေးငယ်စုစုပေါင်း819ဦးကိုလိုအပ်တဲ့ကူညီဆောင်ရှောက်မှုတွေဆောင်ရွက်ပေးနိုင်ခဲ့ကြောင်းဒုတိယဝန်ကြီးကပြောကြားခဲ့ပါတယ်အဲ့ဒီနဲ့ကျွန်တော်တို့2018ခုနှစ်ဇန်နဝါရီလမှအောက်တိုဘာလအတွင်းဆောင်ရွက်ပေးခဲ့ရတဲ့အကြမ်းဖက်မှုတွေမှာတက်ငင်မရိမှုက255မှုနဲ့လူသမီးတက်ကြီးမရိမရိမှုက54မှုရှိတဲ့အတွက်တက်ငင်မရိမှုဟာပိုပိုပြားပြားနေတာကတွေ့ရှိရမှာဖြစ်ပါတယ်။ဒါပြင်ပြည်ထောင်စုဝန်ကြီးဌာနမြန်မာနိုင်ငံရဲတပ်ဖွဲ့ကရရှိတဲ့စီးရင်နေရတဲ့2018ခုနှစ်ဇန်နဝါရီလမှအောက်တိုဘာလကိုကြည့်တိုင်းဒေသကြီးပြည်နယ်အသီးသီးမှာတက်ငင်မရိမှုပေါင်း838ခုတောင်ဖြစ်ပွားခဲ့တာဒီအချက်လက်တွေအရလက်ရှိမှာမှန်တကယ်ဖြစ်ပွားနေတဲ့အမှုတွေများပြားနေပေမဲ့လေဝန်ကြီးဌာနကိုဆက်သွယ်တိုင်ကြားလာတဲ့အမှုအရေအတွက်နေပါနေကြောင်းအကြမ်းဖက်ခံရတဲ့အမျိုးသမီးတွေနဲ့မိန်းကလေးငယ်တွေအတွက်ညှို့ဖို့ဆက်သွယ်ဆောင်ရွက်ပေးနိုင်မဲ့ဝန်ဆောင်မှုတွေအပေါ်တည်မြင်မှုနှဲပါနေတာကိုတွေ့ရှိရတဲ့အတွက်အကြမ်းဖက်မှုတားဆီးကာကွယ်ရေးအတွက်လုပ်ငန်းဆောင်ရွက်သူတွေအားလုံးပူးပေါင်းကထိထိရောက်ရောက်နဲ့အသိပညာပေးအစီအစဉ်တွေတိုးမြှင့်ဆောင်ရွက်သွားဖို့လိုအပ်ကြောင်းဒုတိယဝန်ကြီးကပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့ဘိုးကလေးမျိုးမောင်တာမန်ပြည်သူများအားငွေရင်စေဝါရောင်းချနေရလို့ဆိုကရှာဖွေခံရမှုများနဲ့ပတ်သက်ပြီးညံ့တာမှုများရှိရဲဆိုကရှာဖွေခံရသူများမှနိုင်ငံတော်သမ္မတထံစာပို့တိုင်ကြားရဆိုတဲ့တင်ကိုတင်ဆက်ပေးကြပါမယ်။ဘိုးကလေးမျိုးမောင်တာမန်ပြည်သူတွေကိုငွေရင်စေဝါရောင်းချနေရဆိုပြီးနေအများအတွင်ဝင်ရောက်ရှာဖွေခံရမှုကြောင့်မိသားစုဂုဏ်သိက္ခာနဲ့နိုင်ငံသားအခွင့်အရေးများလူမှုရေးနဲ့စီးပွားရေးလုပ်ငန်းများအနေနဲ့ဆုံးရှုံးခဲ့ရလို့နိုင်ငံတော်သမ္မတကပြန်လည်တုံ့သက်ကူညီပေးပါရန်ဆိုပြီးရှာဖွေခံရသူများကစာပို့တင်ပြတိုင်ကြားခဲ့တယ်လို့သိရရှိပါတယ်မူရင်စေဝါရောင်းဝယ်ဖောက်ကားနေရာနဲ့ပတ်သက်ပြီးသတင်းပေးတိုင်ကြားနိုင်မှုနိုင်ငံတော်သမ္မတရုံးဘက်ကကြေညာချက်ထုတ်ပြီးချိန်ကစတင်ကမြန်မာတိုင်းနိုင်ငံလုံးမှာမူရင်စေဝါဖမ်းဆီးရမိတဲ့အချိန်အရေအတွက်ပုံမှန်များပြားလာခဲ့ပေမဲ့အဲ့ဒီကြေညာချက်ကိုအသုံးချပြီးမလို့သူတွေကမူရင်သတင်းပေးတိုင်ကြားမှုပုံစံတွေကြောင့်တာမန်ပြည်သူတွေထံကိုပါဝင်ရောက်ရှာဖွေခံရမှုတွေရှိနေတာဖြစ်တယ်လို့သိရပါတယ်ပုဂလိမျိုးမှာနိုဝင်ဘာလအတွင်းမူရင်စေဝါသတင်းအရဝင်ရောက်ရှာဖွေတဲ့နေအိမ်အများစုဟာမူရင်စေဝါတွေတွေ့ရှိရခြင်းမရှိပဲတချို့နေအိမ်တွေမှာတစ်ကြိမ်ထက်မနည်းရှာဖွေခြင်းတွေခံနေရတယ်လို့သိရပါဗျ။အဲ့လိုရှာဖွေခံရပြီးမူရင်စေဝါတွေ့ရှိခြင်းမရှိခဲ့တဲ့နေအိမ်တွေထဲမှာပုဂလိမျိုးပုံရိပ်စစ်လူမှုဖွံ့ဖြိုးတိုးတက်ရေးအဖွဲ့မှပါဝင်ပြီး AR တိုင်းဒေသကြီးငင်းချင်းဖိုရမ်ဖြစ်မြောက်ရေးအဖွဲ့မှအဖွဲ့ဝင်ဖြစ်သူပညာဌာနကျောင်းဆရာဦးထင်အောင်ရဲ့နေအိမ်တာမန်အယောင်းဝယ်တွေပြုလုပ်နေထိုင်ကြတဲ့ပုဂလိမျိုးအမှတ်9ရပ်ကွက်73လမ်းမှရှိတဲ့ဦးလမျိုးထွတ်ဒေါ်ချိုချိုတို့ရဲ့နေအိမ်နဲ့အမှတ်9ရပ်ကွက်16လမ်းမှရှိတဲ့ဦးတန်းစိုးတို့ရဲ့နေအိမ်ပုဂလိမျိုးမှာရှိတဲ့ကြားမင်းငရုတ်စီရောင်းဝယ်ရေးနေအိမ်တို့ပါဝင်ခဲ့တယ်လို့သိရပါဗျ။ပညာဌာနကျောင်းဆရာဦးထင်အောင်ရဲ့နေအိမ်ကိုတော့တစ်လအတွင်းနှစ်ကြိမ်တိုင်တိုင်မူရင်စေးရောင်းချတယ်လို့ဆိုကဝင်ရောက်ရှာဖွေခဲ့တဲ့အပြင်မြို့နယ်ရဲတပ်ဖွဲ့ရုံးကထပ်မံအစင်ခေါ်ကလာရောက်ရှာဖွေသူတွေကိုလက်ပေးလိုက်တဲ့အတွက်ရှာဖွေမတွေ့ရလားဆိုတဲ့မေးမြန်းမှုကိုပါကြုံတွေ့ခဲ့ရကြောင်းဒီလိုဖြစ်စဉ်တွေကြောင့်ပတ်ဝန်းကျင်မှာမိသားစုဂုဏ်သိက္ခာအတွက်ထိခိုက်မှုတွေရှိခဲ့တဲ့အတွက်နိုင်ငံတော်သမ္မတထံတိုင်ကြားစာပေးပို့ခဲ့တာဖြစ်တယ်လို့မူရင်စေးဝါတွေရောင်းချနေရလို့သတင်းပေးမှုကြောင့်အချိန်ချင်းနေအိမ်ရှာဖွေခံခဲ့ရသူကပြောပါရယ်ပြောချင်တာကတော့ဟိုဘောဒီလိုပဲဟိုဘောထင်ရမြင်ရတိုင်းလူယူထူတိုင်းတိုင်နဲ့တက်ရှာမယ်ဆိုကောင်းတဲ့လူတွေဖြစ်ရန်နစ်နာဂုဏ်သိက္ခာလည်းထိခိုက်တယ်ပေါ့နော်အဲ့ဒါတို့မှန်မှန်ကန်ကန်ဆောင်ရွက်ပေးစီခြင်းနဲ့တခါရနောက်တစ်ခုကသူတို့တွေဒီလိုပဲရှေ့ဆက်ပြီးလုပ်နေမယ်ဆိုရင်
လကမလူရတဲ့ပြဿနာတွေပေါ့ထပ်ပြီးတော့ကိုယ့်ရဲ့မိသားစုမှာစီစဉ်ကလေးရတဲ့မိလဲစီလीဒါလည်းမျိုးသမီးရတဲ့အင်ဂျင်မှာလုပ်လို့မတော်လို့အမိသားဒီလိုများမျိုးရီမှာပေါ့မျိုးရီပါရောင်းတဲ့ဘာနဲ့ကျောင်းတောင်ဟိုနောက်ကြတော့ရမယ်ဆိုမလူရတဲ့ပြဿနာတွေထပ်ဖြစ်လာနိုင်တယ်ရှိအဲ့ဒါပုံမှန်လည်းကိုတို့ကဟိုပြောမယ်ဆိုရင်ဘုံမကြနိုင်ဘူးပေါ့နော်စိတ်နောက်ရှိနေတာဖြစ်တယ်အဲ့ဒါကြီးဖြစ်မခံရဘူးအဲ့ဒါကိုဘယ်လိုဒီကြီးမင်းကြီးရတယ်ဘယ်လိုဆောင်ရွက်ပြီးမလဲဆိုတာကိုဘယ်လိုဆောင်ရွက်ပြီးမလဲဆိုတာကိုလည်းနည်းနည်းဟိုဒီကောင်းတဲ့လူတွေပေါ်မှာထင်တိုင်းနေတယ်မင်းတို့ထိုးပြီးတော့စာကြစမ်းဆိုတော့ဒီလိုနောက်ဖြစ်ဖြစ်ခံရတာကိုကိုမိခိုင်ကြာဖြစ်နေဘယ်လိုတာဝန်ကြီးတာဝန်ခံမှုပဲရှိမယ်တော့မင်းသိချင်ပါအဲ့ဒါလေဘောကလေးမျိုးမှာရှိတဲ့ကြာမင်းငယ်ရုပ်စီရောင်းဝယ်ရေးနေအိမ်ကိုမူရင်စေဝဝင်ရောက်ရှာဖွေတာဟာလူမှုကွန်ရက်မှာလည်းပြန့်နှံ့ခဲ့ပြီးဒါဟာဂုံတိတ်ခါထိခိုက်စေတယ်ဆိုပြီးဝေဖန်မှုတွေလည်းရှိခဲ့ပါတယ်ဒီလိုဖြစ်ပျက်ခဲ့မှုနဲ့ပတ်သက်ပြီးနေနော်သမရယုံပြောရေးစုခွင့်ရှိသူဦးစော်ထေကနိုဝင်ဘာ23ရက်ကမီဒီယာတွေကိုရှင်းလင်းရမှာတော့တိုင်ကြားသူဟာအီးမေးလ်ကနေတဆင့်တိုင်ကြားထားတာဖြစ်ပြီးနေရာ16ခုပါဝင်ကြောင်း16နေရာစလုံးကိုရှာဖွေဖမ်းဆီးတာလုပ်ပြီးပြီလားဆိုတာကိုပြန်လည်စစ်ဆင်နေပြီးအဲ့ဒီနေရာတွေထဲကဒီတနေရာတွေပြဿနာတက်တယ်ဆိုရင်တော့တိုင်ကြားတဲ့လူဟာလုံးကျန်40ပြီးတိုင်ကြားတာမဟုတ်ဘဲသဘောယူနေစေတနာအမှန်နဲ့တိုင်ကြားတယ်လို့ယူဆသွားမှာဖြစ်ပြီးမမှန်မကန်မူရစ်သတင်းပေးတိုင်ကြားမှုတွေကြောင့်တိုင်ကြားခံရသူနစ်နာစေမှုတွေနဲ့ပတ်သက်တယ်ဆိုရင်တော့နိုင်ငံတော်အကြီးအကဲရဲ့လမ်းညွှန်ချက်နဲ့အညီဆောင်ရွက်သွားမယ်လို့ထည့်သွင်းပြောကြားထားပါတယ်။ဆက်လက်ပြီးတော့ရွှေစန်းရီကမ္ပဏီမှဓာအပြန့်ဖြိုးနေတဲ့တောင်ငုံမြို့မှာနေအချို့လူမရှိခြင်းတကားများပိတ်ထားခြင်းကြောင့်မီတာယူနစ်ခန့်မှန်းကောက်ယူရတာကြောင့်လွဲမှားခြင်းများဖြစ်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရွှေစန်းရီကမ္ပဏီမှဓာအပြန့်ဖြိုးပေးနေတဲ့တောင်ငုံမြို့နယ်မှာမီတာယူနစ်လွဲမှားကောက်ခံမှုများရှိနေပြီးအခုလိုလွဲမှားကောက်ခံနေခြင်းမှာလူနေအချို့မှာလူမရှိခြင်းတကားများပိတ်ထားခြင်းများကြောင့်မီတာခန့်မှန်းဖက်ကစည်ရင်သွင်းခဲ့တဲ့အတွက်လွဲမှားနေခြင်းဖြစ်တယ်လို့တောင်ငုံမြို့နယ်လျှက်စစ်ရုံးတာဝန်ရှိသူများပြောကြားချက်များအရသိရပါတယ်မီတာယူနစ်တွေကောက်ခံမှုလွဲမှားတဲ့အခြေအနေနဲ့ပတ်သက်ပြီးတောင်ကူမြို့နယ်လျှက်စစ်အင်ဂျင်နီယာမှုဦးထွန်းထွန်းဦးကအခုလိုပြောပါရစေ။ဘူးတွေလည်းတခုလည်းသူတို့အင်ဂျင်နီယာအောက်မှာကံကပတ်သက်ပြီးလည်းရှိတယ်။တခြားကတော့လည်းဘယ်လိုဆိုတော့တခြားကတော့လည်းသူအိမ်နေပြစ်ရတယ်သူတို့ဆက်ဖက်တဲ့အချိန်မှာဆူဆွတ်သွားတာလေ။ဟိုဟိုဘောကအလူမင်္ဂလာဆောင်သွားတာလို့ပြောအဲ့ဒါမျိုးကြုံနေရှိရယ်ဆိုပြီးနေသူပြိတ်ကြတယ်ဗျာညာဆိုပြီးနေသူကဟိုအဲ့ဒီဟိုမှန်းပြီးတော့ခိုင်းပေါ့ဦးရင်းနဲ့တခေါက်လောက်တက်တယ်ဆိုဒီလားလဲလို့ခေါက်လောက်တက်မယ်အရင်အဲ့လိုဖတ်လိုက်တာရှိတယ်အခါမှန်းပြီးတော့ထည့်ပြလိုက်တာရှိတယ်ဟောအဲ့ဒါကြီးကလွဲသွားနိုင်တာပေါ့ရွှေစွမ်းရင်ကုမ္ပဏီကတောင်ငူမြို့နယ်အတွင်းဓာတ်အားဖြန့်ဖြူးခွင့်ရထားတဲ့အခြေအနေနဲ့ပတ်သက်ပြီးမြို့နယ်လျှက်စစ်အင်ဂျင်နီယာမှုဦးထွန်းထွန်းကအခုလိုပြောပါရစေဓာတ်ဆန်ကြီးရောက်ထားတဲ့လုပ်ငန်းကိုသူကသူ့ပုံရက်ယူထားတာပေါ့နိုင်ငံတော်သူကညံနေပြီးတော့ဟာရွှေစွမ်းရင်ကုမ္ပဏီကညူထားတာဟာအဲအခုဌာနကနေသူကဟိုဓာတ်ပြန်ဝယ်ပြန်ဝယ်ပြီးတော့သူကဒီလိုဒီအများကြီးကြီးသားပြန်ရောင်းတဲ့လုပ်ငန်းသူစိုးရင်ကုမ္ပဏီရဲ့ယူသွားလား။ဩအဲ့ဒါဒီတောင်ကြီးရဲ့လူမျိုးတည်ရဲ့ပေါ့နှစ်မျိုးပေါ့တောင်ကြီးမျိုးနဲ့အတွင်းမီတာယူနစ်တွေကောက်ခံရမှာမီတာပုံးမှာပြထားတဲ့ယူနစ်နဲ့မတူပဲမီတာဘေးစာရွက်မှာစည်ရင်းတွေပေါ်နေတာမီတာဖက်စည်ရင်းတွေကမီတာဘေးစာရွက်တွေကိုနေရင်တွေကိုလိုက်လံပေးပို့ရမှာလေသတ်မှတ်ရကာလအတွင်းရအောင်ပေးပို့မှုမရှိတာမီတာဖက်စည်ရင်းတွေကမီတာပုံးကမီတာတွေကိုကိုယ်တိုင်ကိုယ်ကျဖက်ခြင်းမရှိပဲခမန်းကောက်ယူတာတွေဖြစ်ပေါ်နေရလို့သိရပါတယ်အများစုမှာနေအိမ်3မီတာတွေကို digital meter အဖြစ်ပြောင်းလဲပြီးဓာတ်တိုင်မှာထားရှိတဲ့အတွက် meter unit တိုက်ဆိုင်စစ်ဆေးလို့မရတဲ့အခြေအနေတွေကြုံတွေ့နေရပြီးမြို့နယ်လျှက်စစ်အင်ဂျင်နီယာရုံးကမီတာကတွေကောက်ခံရမှာလဲသမတ်ရက်ကျုံလုံးမှာကဓာငွေကျပ်2000ပေးရကြောင်းမြို့ပေါ်ရက်ွက်တွေအတွင်းမော်တော်ယာဉ်နဲ့မီတာကလိုက်လံကောက်ခံပေးရမှာလဲမီတာဆောင်ရွက်တွေရက်ကိုငွေကျပ်300အဖြစ်ဝန်ဆောင်ကပေးပြီးမီတာကဆောင်ရတဲ့အခက်အခဲတွေကြုံတွေ့နေရတယ်လို့တောင်ကူမြို့ကန်တွေကပြောပါတယ်မီတာဖက်ရမှာအခက်ခဲတွေကြုံရတဲ့အခြေအနေနဲ့ပတ်သက်ပြီးမြို့နယ်လျှက်စစ်အင်ဂျင်နီယာရုံးကလက်ထောက်ဦးစီးမှုဦးမောင်မြင့်ကလည်းခုလိုပဲပြောပါရစေ။တချို့ပေါ့ပေါ့မှာဈေးသမားကြီးရှိတယ်ဗျာ။မဈေးသမားဆိုရင်မနေ့ကင်းအစောကြီးဖက်ပြီးပါတော့။ဖက်ပြီးတော့ညနေ9နာရီလောက်မှပြန်ရောင်း။အဲ့တော့မီတာဆီကနေကင်းအဲ့လမ်းကြောင်းမှာမီတာဖက်တဲ့အချိန်မှာအဲ့ဒီနေရာပိတ်ထားတယ်။ဟုတ်တယ်မလား။ပိတ်ထားတဲ့ခါကျတော့ဟိုသူတို့ရဲ့အတုံးကိုပေါ့ဟိုတိတိကျကျမီတာဆီကဝင်မဖက်တဲ့တက်သူကဟိုကြည့်လို့မရဘူးဗျာအဲ့လိုလေးအခက်အခဲရှိတယ်အဲ့တော့ကျွန်တော်တို့ဌာနမီတာဖတ်တာတော့တရက9ရက်ကိုမီတာဖတ်ပါလေတမျိုးနယ်လုံးအပြီးဖတ်ပါလေတရက်9ရက်ဖတ်တာတော့လမ်းတယ်ဗျာတ
တောင်ငူမြို့နယ်မှာဒီဂျစ်တယ်မီတာအလုံးရေ 2,000 ခန့်နဲ့ရိုးရိုးမီတာအလုံးရေ 8,000 ကျော်ခန့်အပါအဝင်တမျိုးနယ်လုံးစာစုစုပေါင်းအလုံးရေ 28,000 ရှိကသုံးဆွဲမီတာယူနစ်ကောက်ခံရမှာမီတာဖက်စည်းရေကလာစဉ်လာစန်းတရနေ့ကနေ9ရက်နေ့အတွင်းမီတာယူနစ်တွေကောက်ယူစရင်သွင်းပြီးငွေကောက်ခံတာဖြစ်တယ်လို့တောင်ငူမြို့နယ်လျှက်စင်အင်ဂျင်နီယာယုံကသိရပါဗျ။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ပထမဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ခရိုင်းမီးယားကျွန်းဆွယ်အနီးမှာယူကရိန်းရေတပ်သင်္ဘောများကိုရုရှားကပစ်ခတ်ဖမ်းဆီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါသေးတယ်။ရုရှားနိုင်ငံဟာ၎င်းတို့သိမ်းပိုက်ထားတဲ့ခရိုင်းမီးယားကျွန်းဆွယ်ကမ်းလွန်မှာယူကရိန်းရေတပ်သင်္ဘော3စီးကိုပစ်ခတ်ဖမ်းဆီးခဲ့တယ်လို့သိရပါသေးတယ်။ဒါအပြင်ပြစ်ခတ်မှုတွေပြုလုပ်ခဲ့တာကြောင့်လဲယူကရိန်းသင်္ဘောသားတချို့တရားရရှိခဲ့ပြီးဒီဖြစ်ရပ်ဟာရုရှားနဲ့ယူကရိန်းနိုင်ငံအကြားအနေအများနဲ့နောက်ထပ်ပဋိပက္ခတစ်ခုစီကိုဥတည်စေနိုင်ပွဲရှိနေရလဲဖြစ်ပါတယ်။ရုရှားဗဟိုလုံခြုံရေးဌာန FSB ရဲ့နေဆက်ကင်းလက်သင်္ဘောတွေဟာနိုဝင်ဘာ25ရက်နေ့ကပင်လယ်နက်ထဲမှာရှိတဲ့ယူကရိန်းရေတပ်သင်္ဘောတွေကိုဖမ်းဆီးခဲ့ပြီးလက်နက်တွေအသုံးပြုကတားဆီးခဲ့ရတယ်လို့ရုရှားသတင်းဌာနတွေကဖော်ပြခဲ့ပါတယ်။လက်နက်နဲ့အမြောက်တွေတက်ဆင်ထားတဲ့ယူကရိန်းစစ်သင်္ဘောငယ်2စီးနဲ့ဆွေးသင်္ဘောတစ်စီးဟာရေပိုင်နဲ့အတွင်ကိုကျူးကျော်ဝင်ရောက်လာခဲ့ပြီးဥပဒေနဲ့မညီညွတ်တဲ့လုပ်ရက်တွေကိုလှုံ့ဆော်မှုကြိုးပမ်းခဲ့တယ်လို့အန်ဒီအေများတဲ့စီးရီးလေးချင်းမှုတွေကိုရက်တက်မှုသတိပေးခဲ့ပေမဲ့လေးလူရှုခဲ့တဲ့အတွက်မလွဲမရှောင်သာပဲအခုလိုလှုံ့ဆော်ခဲ့ရတာဖြစ်တယ်လို့ FSB ကပြောပါတယ်။ဒါ့အပြင်လက်နက်တွေကိုအသုံးပြုပြီးအဲ့ဒီယူကရိန်းစစ်သင်္ဘောတွေကိုအတင်းအကျပ်တားဆီးခဲ့ရကပင်လယ်နက်ထဲကရုရှားရေပိုင်နက်ထဲမှာယူကရိန်းရေတပ်သင်္ဘော3စီးလုံးကိုဖမ်းဆီးနိုင်ခဲ့တယ်လို့ FSB ကရုရှားနိုင်ငံပိုင်မီဒီယာတွေကိုထုတ်ပြန်ခဲ့တဲ့ကြေညာချက်မှာဖော်ပြထားပါတယ်။ဖြစ်စဉ်မှာယူကရိန်းသင်္ဘောသား3ဦးဒဏ်ရာရခဲ့တာကြောင့်စေဝါကူတမှုပြုလုပ်ပေးထားကအသက်အန္တရာယ်မစိုးရိမ်ရဘူးလို့လည်း FSB ကဆိုပါတယ်။ရုရှားနိုင်ငံကခရိုင်းမီးယားကျွန်းဆွယ်ကိုသိမ်းပိုက်မှုနဲ့ယူကရိန်းအရှေ့ပိုင်းမှာရုရှားလိုလာတဲ့သံပုံတက်တွေကိုကြောထောက်နောက်ခံပေးမှုကြောင့်နှစ်နိုင်ငံအကြားဆက်ဆံရေးတင်းမာနေချိန်မှာအခုလိုထပ်မံဖြစ်ပွားခဲ့တာကြောင့်ပုံမကြီးမားတဲ့ပြည်ပခန့်ကြီးတစ်ခုစီကိုဥတီလာနိုင်ပွဲရှိနေတယ်လို့သိရပါဗျ။ယူကရိန်းအစိုးရကတော့၎င်းတို့ရဲ့သင်္ဘောတွေဟာဘလို့အမှားမျိုးမှမလုပ်ခဲ့ကြောင်းနဲ့ဒါဟာရုရှားရဲ့စီးရီးအယကျူးကျော်ရန်စားမှုပဲဖြစ်ကြောင်းစွပ်စွဲပြောဆိုခဲ့ပြီးရုရှားအစိုးရကိုအပြစ်ပေးဖို့နိုင်ငံတကာအတိုင်းဝိုင်းကိုတောင်းဆိုခဲ့တယ်လို့သိရပါဗျ။ဒါကြောင့်လဲကုလသမဂ္ဂလုံခြုံရေးကောင်စီဟာရုရှားနဲ့ယူကရိန်းနိုင်ငံတို့ရဲ့တောင်းဆိုမှုအရာလက်တလောအခြေအနေတွေနဲ့ပတ်သက်ပြီးအရေးပေါ်အစည်းအဝေးတစ်ရက်ပြုလုပ်သွားမှာဖြစ်တယ်လို့သိရပါဗျ။ယူကရိန်းသမ္မတပက်ထရိုပိုရိုရှန်ကိုဟာလည်း၎င်းရဲ့စစ်ဘက်နဲ့လုံခြုံရေးဆိုင်ရာအကြီးအကဲတွေနဲ့တွေ့ဆုံဆွေးနွေးခဲ့ပြီးစေအုပ်ချုပ်ရေးအမိန့်ကြေညာဖို့ပါလီမန်ကိုအဆိုပြုသွားမယ်လို့ပြောကြားထားပါတယ်။ယူကရိန်းနိုင်ငံကီယက်ဖ်မြို့မှာရှိတဲ့ရုရှားတန်ရုံအပြင်ဘက်မှာလည်းဆန္ဒပြသူ150ခန့်စုဝေးဆန္ဒပြခဲ့ကြသလိုတန်ရုံကားတစ်စီးကိုလည်းမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။နိုဝင်ဘာ25ရက်နေ့ကရုရှားအစိုးရဟာယူကရိန်းသင်္ဘော3စီးကို Azov ပင်လယ်ရေကိုဝင်ရောက်ခွင့်ပိတ်ပင်ခဲ့ပြီးနောက်မှာအခုလိုပဋိပက္ခတွေစတင်ဖြစ်ပွားလာခဲ့တာပဲဖြစ်ပါတယ်။ရုရှားနိုင်ငံဟာအဲ့ဒီဒေသကိုအနည်းဆုံး Sukhoi Su-25 တိုက်လေယာဉ်20နဲ့တိုက်ခိုက်ရေးရဟတ်ယာဉ်တွေစေလွတ်ထားပြီးဒါစီပိတ်ဆို့မှုတွေပြုလုပ်ထားတယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။နောက်ထပ်နိုင်ငံတကာသတင်းတပုံအနေနဲ့မက္ကဆီကိုနယ်စပ်ရောက်ရွှေပြောင်းနေထိုင်သူများအတင်းဖြတ်ကြုံဝင်ရောက်လာမှုများကြောင့်အမေရိကန်နယ်စပ်ဂိတ်တစ်ခုကိုယာယီပိတ်ခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးစမှာရယ်မက္ကဆီကိုနယ်စပ်ဘက်ကနေယာနဲ့ချီတဲ့ရွှေပြောင်းနေထိုင်သူတွေအတင်းဖြတ်ကြုံဝင်ရောက်လာတာကြောင့်အမေရိကန်အာဏာပိုင်တွေကကယ်လီဖိုးနီးယားပြည်နယ်တွေကနယ်စပ်ဂိတ်တစ်ခုကိုယာယီပိတ်ပစ်လိုက်ပါတယ်နှစ်နိုင်ငံအကြားလူအရှုပ်ထွေးဆုံးနယ်စပ်ဂိတ်တွေကတခုဖြစ်တဲ့ဆန်ဒီယေဂိုမှာရှိတဲ့ဆန်နီစီတိုရိုနယ်စပ်ဖြတ်ကျော်ဂိတ်မှာနိုဝင်ဘာ25ရက်နေ့ကရင်အသွားအလာနဲ့လူအသွားအလာနှစ်မျိုးစလုံးကိုပိတ်ပစ်လိုက်တာဖြစ်ပြီးနိုင်ပိုင်းကြာမှာတော့ပြန်ဖွင့်ခဲ့တယ်လို့သိရပါဗျ။အဲ့ဒီနေရာမှာရှိနေခဲ့တဲ့ AFP သတင်းတောက်တဦးရဲ့အဆိုအရအမျိုးသမီးတွေနဲ့ကလေးတွေအပါအဝင်အမေရိကန်နယ်စပ်ကိုဖျက်ချုံဝင်ရောက်ဖို့စူးစမ်းလာတဲ့ရွှေပြောင်းနေထိုင်သူအရေအတွက်ဟာ900ခန့်ရှိပြီးပထမခြံစည်းရိုးကိုခုံကျော်လာပြီးတဲ့နောက်ဒုတိယခြံစည်းရိုးကိုကျော်ရော့မဲ့အဲ့ဒီလူအုပ်ကိုအမေရိကန်နယ်စပ်တပ်ဖွဲ့ဝင်တွေဘက်ကမျက်ရည်ယိုတန်းငွေတွေနဲ့ပြန်လည်တွန်းထုတ်ခဲ့ပြီးကောင်းကင်ယံမှာလည်းအမေရိကန်စစ်ရဟတ်ယာဉ်တွေပြန်တန်းနေခဲ့တယ်လို့သိရပါဗျ။မက္ကဆီကိုပြည်ထောင်ဝင်ကြီးဌာနဘက်ကတော့အမေရိကန်နယ်စပ်ကိုအခုလိုအကြမ်းဖက်တမ်းနီးနဲ့တရားမဝင်ဝင်ရောက်ဖို့ကြိုးပမ်းခဲ့သူ900ကိုနှင်ထုတ်သွားမယ်လို့ထုတ်ပြန်ထားပါတယ်။ခံမှန်းကြီးရွှေပြောင်းနေထိုင်သူ900ခန့်ဟာအမေရိကန်အလဲပိုင်းနိုင်ငံတွေကနေကီလိုမီတာ4000ကျော်မိုင်အားဖြင့်မိုင်ပေါင်း2500ခရီးနှင်လာခဲ့ပြီးတဲ့နောက်မက္ကဆီကိုနယ်စပ်မြို့ဖြစ်တဲ့တီဝါနာကိုပြီးခဲ့တဲ့တစ်ပတ်ခန့်ကရောက်ရှိနေကြတာဖြစ်ပါတယ်။မိခင်နိုင်ငံတွေဖြစ်တဲ့ဟွန်ဒူရက်စ်၊ဂွာတီမာလာနဲ့အယ်ဆာဗေဒိုနိုင်ငံတွေမှာအကြမ်းဖက်မှုဆင်းရဲမွေးတေမှုနဲ့ညှဉ်းပန်းနှိပ်စက်ခံရမှုတွေကြောင့်ထွက်ပြေးလာကြတာလို့သူတို့ကပြောပါရယ်။ဒါပေမဲ့အမေရိကန်ကိုတရားဝင်ဝင်ရောက်လာဖို့ဆိုရင်၎င်းတို့အနေနဲ့နိုင်ငံရေးခုံလုံခွင့်တောင်းခံရမှာဖြစ်ပြီးသူတို့ရဲ့တောင်းခံချက်ကိုအမေရိကန်ဘက်ကအတည်ပြုဖို့စောင့်ဆိုင်းရမယ့်အချိန်ဟာတစ်နှစ်လောက်အထိကြာနိုင်တယ်လို့သိရပါရယ်။
ဆက်လက်ပြီးတော့မလေးရှားနိုင်ငံရှိဟိန်နူဖျားကျောင်းတစ်ခုအနေစူပူအကျန်းဖတ်မှုများဖြစ်ပွားခဲ့ပြီးမော်တော်ယာဉ်ဆက်ရှိစီးခန့်မိလောင်ပျက်စီးခဲ့တဲ့ဆိုတဲ့တင်ကိုတင်ဆက်ပေးစမှာရယ်မလေးရှားနိုင်ငံစူပန်ချာရာမြို့မှာရှိတဲ့ဆီဖီဆရီမဟော့မာရီမန်ဖျားကျောင်းအနီးမှာဒီမနက်အစောပိုင်းကစူပူတောင်းကျမှုတွေဖြစ်ပွားခဲ့ပြီးမော်တော်ယာဉ်ဆက်ရှိစီးခန့်မိလောင်ခဲ့တယ်လို့သိရပါတယ်စူပန်ဂျာယာရဲတပ်ဖွဲ့ရဲ့ Facebook ဖော်ပြချက်အရဖျားချောင်းပြောင်းရွှေ့ရေးကိစ္စရင်းနဲ့ပတ်သက်လို့အုပ်စုနှစ်စုအကြားသဘောထားကွဲလွဲရာကနေတိုက်ခိုက်မှုတွေဖြစ်ပွားခဲ့တာဖြစ်ပါတယ်။ဖျားချောင်းနေရပြောင်းရွှေ့မှုကိုကန့်ကွက်တဲ့အုပ်စုကဆန္ဒပြနေစဉ်သူတို့ကိုနောက်တစ်ဖွဲ့ကတိုက်ခိုက်ခဲ့တာလို့မလေးရှားသတင်း website တစ်ခုဖြစ်တဲ့ Malaysia Kini ကဖော်ပြခဲ့ပါတယ်။စီလံကောရဲချုပ်အစိုးရအခင်းဖြစ်ပွားမှုမှာမော်တော်ယာဉ်ဆက်ရှိစီးနဲ့ဆိုင်ကယ်နှစ်စီးမီးလောင်ကျွမ်းခဲ့ပြီးရဲလက်ကင်းကားတစ်စီးလည်းဂဲရီနဲ့ပစ်ပေါက်ခံရလို့ပျက်စီးသွားခဲ့တယ်လို့သိရပါတယ်။နှစ်ပေါင်း100ကျော်သက်တမ်းရှိဖြစ်တဲ့ဆီဖီဆရီမဟာမရီယန်မန်ဖရာကျောင်းကိုလက်ရှိတီနီယာကနေ3ကီလိုမီတာအကွာကိုနိုဝင်ဘာ22ရက်နေ့မှာပြောင်းရွှေ့ဖို့သတ်မှတ်ထားတာဖြစ်ပါတယ်။ဒါကိုသဘောမတူတဲ့အုပ်စုနဲ့တခြားအုပ်စုတို့နိုဝင်ဘာ26ရက်မနက်2နာရီခန့်ကဖရာကျောင်းအနီးမှာပဋိပက္ခဖြစ်ပွားခဲ့ကြတာဖြစ်ပြီးဒီဖြစ်စဉ်နဲ့ပတ်သက်လို့လက်ရှိမှာရဲတွေကအမျိုးသား9ဦးကိုဖမ်းဆီးထိန်သိမ်းထားပါတယ်။ဆက်လက်ပြီးတော့ရတနာဘတ်နှစ်ဘတ်ကျော်ကြာပြီးတဲ့နောက်ကယ်လီဖိုးနီးယားတော်မီကိုအပြည့်အဝထိန်းချုပ်နိုင်ခဲ့ပြီးတော်မီကြောင့်တည်ဆုံးသူ85ဦးရှိခဲ့တယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်ကယ်လီဖိုးနီးယားပြည်နယ်တမိုင်းမှာအဆိုးဝါးဆုံးနဲ့အပြည့်အစီအများဆုံးဖြစ်စေခဲ့တဲ့ Camp Fire Tommy ကိုပြပြဝဝထိန်းချုပ်နိုင်ခဲ့ပြီးလို့အာနာဘိုင်းကနိုဝင်ဘာလ25ရက်နေ့မှာကြေညာခဲ့ပါတယ်နဝမရှိရမှာတော်မီစတင်လောင်ကျွမ်းရာကနေရဲတရဘတ်နှစ်ပတ်ကျော်ကြာပြီးနောက်မှထိန်းချုပ်နိုင်ခဲ့တာဖြစ်ပါတယ်။တော်မီကြောင့်တည်ဆုံးသူဦးရေကတော့85ဝတ်ထီရှိခဲ့ပြီးလူပြောက်အရေအတွက်249ဦးရှိခဲ့ရာကနေနဝမ25ရက်နောက်ပိုင်းမှာ296ဦးလို့ကြေညာခဲ့ပါတယ်။ Camp Fire တော်မီကိုတရားရဂိုင်းတုံးထိန်းလိုက်နိုင်ပြီလို့ပြည်နယ်မီသက်အာဏာပိုင်အဖွဲ့ဖြစ်တဲ့ Camp Fire က Twitter မှာဖော်ပြခဲ့ပြီးတည်ဆုံးသူတွေက54ဦးကိုသာဘသူဘဝခွဲခြားရသေးကြောင်း Bull County ရဲတပ်ဖွဲ့ကပြောပါတယ်။ပြီးခဲ့တဲ့ရက်တွေကကယ်လီဖိုးနီးယားမှာမိုးကြီးခဲ့တဲ့အတွက်တော်မီအကျဉ်းချံတွေငိမ့်သွားခဲ့ပေမယ့်ရှောက်ဖွေကယ်ဆယ်ရေးသမားတွေအတွက်ကတော့အလုံးလုံးရခက်ခဲခဲ့ပါဗျ။ Camp Fire တော်မီအပြင် Los Angeles အနီးကမာလီဘူ area တဝိုက်မှာလည်းတော်မီတွေလောင်ကျွမ်းခဲ့တာကြောင့်လူသုံးသေဆုံးခဲ့ပြန်ပါတယ်။ဒါအပြင်ကယ်လီဖိုးနီးယားအုပ်ချုပ်ရေးမှူး Jerry Brown ကလည်းကမ္ဘာကြီးပူနွေးလာမှုရဲ့အကျိုးဆက်အနေနဲ့ကယ်လီဖိုးနီးယားမှာအရာမတော်မီလောင်မှုတွေဖြစ်လာနိုင်တယ်လို့သတိပေးထားပါတယ်။နိုဝင်ဘာ18ရက်နေ့မှာတော့တော်မီတန်ကိုအများဆုံးခံခဲ့ရတဲ့ Paradise မြို့လေးရှိရာကိုသမ္မတ Donald Trump ကိုယ်တိုင်သွားရောက်ကြည့်ရှုခဲ့ပြီးတော်မီလောင်မှုကတစ်တောထိမ့်သိမ့်မှုတွေညံ့ဖျင်းလာကြောင်းလည်းပါတယ်ဆိုပြီးပြစ်တင်ပြောဆိုခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နယူးဇီလန်နိုင်ငံမှာဝေလငါအစိုးရအပြုံလိုက်တောင်းတမှုဖြစ်ပွားပြီးတဲ့နောက်ဝေလငါ145ကောင်တည်ဆုံးခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နယူးဇီလန်နိုင်ငံရဲ့ဝေလခေါင်တည်တဲ့ကျွန်းကျွန်းမှာပြီးခဲ့တဲ့သတင်းဘက်ကဝေလငါရဲ့အစိုးရအပြုံလိုက်တောင်းတမှုဖြစ်ပွားခဲ့ပြီးတဲ့နောက်ဝေလငါ145ကောင်တည်ဆုံးခဲ့တယ်လို့သိရပါတယ်။နယူးဇီလန်နိုင်ငံ South Island ကျွန်းရဲ့တောင်ဘက် -20 အကွာမှာရှိတဲ့ Stewart ကျွန်းရဲ့ကမ်းခြေတစ်ခုမှာ pilot ဝေလာငါးနှစ်အုပ်လာရောက်တောင်းတင်ခဲ့တာဖြစ်တယ်လို့နယူးဇီလန်သမဝပတ်ဝန်းကျင်ထိန်းသိမ်းရေးဌာန DOC ကနိုဝင်ဘာ26ရက်နေ့ကပြောကြားခဲ့ပါတယ်။အဲ့ဒီဒေသကိုအပျော်စခန်းချခီးထွက်လာသူတအူးရဲ့အကြောင်းကြားမှုကြောင့်ဝေလာငါးတွေတောင်းတင်နေတဲ့နေရာကိုပတ်ဝန်းကျင်ထိန်းသိမ်းရေးဌာနတာဝန်ရှိသူတွေတွားရောက်ချိန်မှာဝေလာငါးအကောင်ကြီးတစ်ဝက်လောက်ကသေဆုံးနေပြီဖြစ်တယ်လို့သိရပါတယ်။ဒါအပြင်ကျန်းမာရေးအခြေအနေဆိုးရွားမှုနဲ့နေရာဒေသအလွန်ဝေးလံမှုကြောင့်ကျန်ရှိတဲ့ဝေလာငါးတွေကိုလည်းတုတ်တင်ခဲ့ရတယ်လို့ DOC ရဲ့ Operation Manager ဖြစ်သူ Relax Banks ကပြောပါတယ်။နယူးဇီလန်နိုင်ငံဟာကမ္ဘာပေါ်မှာဝေလာငါးတွေတောင်းတင်မှုအများဆုံးဖြစ်ပေါ်လေးရှိတဲ့နေရာတစ်ခုဖြစ်ပေမဲ့လည်းအဲ့လိုဖြစ်ပေါ်ရတဲ့အကြောင်းရင်းကိုတော့တိတိကျကျအဖြေရှာနိုင်ခြင်းမရှိသေးဘူးလို့သိရပါဗျ။နယူးဇီလန်ပတ်ဝန်းကျင်ထိန်းသိမ်းရေးဌာနရဲ့အဆိုအရပြည်မြအားဖြင့်တစ်နှစ်ကို85ကြိမ်ခန့်ဖြစ်ပွားလေးရှိတဲ့ဝေလာငါးတောင်းတင်မှုဖြစ်စဉ်တွေကိုကိုက်တွေ့ဖြေရှင်းနေရပြီးအများအားဖြင့်တော့ဝေလာငါးတစ်ကောင်နဲ့သာတောင်းတင်လေးရှိရလို့သိရပါဗျ။အဲ့လိုဝေလာငါးတွေနဲ့လပိုင်တွေတောင်းတင်မှုဖြစ်ပွားရတဲ့အကြောင်းရင်းတွေကတော့နာမကျန်းဖြစ်မှုလမ်းမသွားလာမှုမြင်မျက်နှာသွင်းပြင်အခြေအနေဒီရအမြန်ပြောင်းကြမှုသားရဲတွေလိုက်လံဖမ်းဆီးခံရမှုနဲ့ရာသီဥတုအလွန်ဆိုးရွားမှုတွေကြောင့်ဖြစ်နိုင်တယ်လို့သိရပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ဇူဗန်ဒတ်သမိုင်းတခြားပွဲအနေဆုံးအဖြစ်တွင်ကို19ပြည့်မြောက်သူအဖြစ်စီယော်နာဒိုစံချိန်တင်တဲ့ဆွေသတင်းကိုတင်ဆက်ပေးကြပါမယ်။ဇူဗန်ဒတ်အသင်းတိုက်စစ်မှုစီယော်နာဒိုဟာစပယ်အသင်းကိုအနိုင်ရခဲ့တဲ့ပွဲမှာတွင်ကိုတကိုတွင်းယူပြီးတဲ့နောက်ဇူဗန်ဒတ်အသင်းသမိုင်းတခြားပွဲအနေဆုံးနဲ့တွင်ကို19ပြည့်မြောက်တဲ့ကစားသမားအဖြစ်စံချိန်တင်နိုင်ခဲ့ပါတယ်။စီယော်နာဒိုဟာဒီရသည်မှာဂျူဗင်တပ်စ်အသင်းအတွက်ပြိုင်ပွဲစဉ်16ပွဲကစားထားပြီး
သွင်းကိုစေကိုသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။ဒါအပြင်1968-69ဘောလုံးရာသီနောက်ပိုင်း Serie A အဖွင့်ပွဲ73ပွဲမှာ9ခုအထိသွင်းယူနိုင်တဲ့ပထမဆုံး Juventus ကစားသမားအဖြစ်လဲဆန့်ကျင်တင်နိုင်ခဲ့ပါတယ်။အသက်33နှစ်အရွယ်ပေါ်တူဂီအသင်းကောင်းဆောင်ဟာ Club အသင်းအတွက်ပြိုင်ပွဲစုံ16ပွဲကစားခဲ့ရမှာသွင်းကိုနဲ့ဂိုးဖန်တီးမှုစုစုပေါင်း15ချိန်အထိပြုလုပ်နိုင်ခဲ့ပါတယ်။စီရိုနီတိုဟာဂျူဗင်တက်စ်အသင်းကိုရောက်ခါစားကစီရီအေပြိုင်ပွဲနဲ့အသားကျဖို့ရုန်းကန်ခဲ့ရပေမယ့်နောက်ပိုင်းပွဲစဉ်တွေမှာပုံမှန်ခြေစွမ်းပြင်ရခဲ့ပြီးသွင်းကိုတွေသွင်းယူနိုင်ခဲ့ပါတယ်။လက်ရှိအချိန်အထိ Series A ပြိုင်ပွဲရဲ့သွင်းကိုအများဆုံးကစားသမားအစင်းမှာစီရိုနီတိုနဲ့ဂျီနိုအာတိုက်စစ်မှုပီရာတက်စ်တို့နှစ်ဦးကသွင်းကို6ခုစီသွင်းယူထားပြီးထိပ်ဆုံးမှရပ်တည်နေပါတယ်။11ရုပ်တန်ရဲ့နိုဝင်ဘာလ26ရက်နေ့ရဲ့ညပိုင်းသတင်းတွေကိုတင်ဆက်ပေးကြတာပါ။နားဆင်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့ညချမ်းဖြစ်ပါစေရှင်။